ရန်ကုန်တိုင်းဒေသကြီးစီပင်သာယာရေးဝန်ကြီးရန်ကုန်မြို့တော်စီပင်သာယာရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဘူထီဟာဒုတိယမြို့တော်ဝန်အတွင်းရေးမှုကော်မတီဝင်များနဲ့တာဝန်ရှိသူများလိုက်ပါပြီးဇွန်လ25ရက်နေ့နံနက်6နာရီမိနစ်30မှာလှိုင်းသာယာရှေးပိုင်းမြို့နယ်အမှတ်18အခြေခံပညာထပ်တန်းကျောင်းဝတ်သို့တွားရောက်၍ဌာနဆိုင်ရာဝန်ထမ်းများလူမှုအသင်းဖွဲ့များနဲ့ရက်ကွက်နေပြည်သူများပူးပေါင်းကာကျောင်းဝင်းအတွင်တန်ရှင်းသာယာတက်ရရေးရေးစည်းရေလာကောင်းမွန်ရေးသွေးလွန်တကူရုပ်ကကာကွယ်နိုင်နေနိုင်ရေးဆောင်ရွက်နေမှုများအားကြီးရှုစစ်ဆေးကဥပုံညာလန်တိုးချဲ့နိုင်ရေးအတွက်ကျူးကျော်ခင်းကျင်းမှုများအားရှင်းလင်းရန်နဲ့မြင်းကြီးပြုပြင်ရန်မှာကြားခဲ့ပါတယ်။အဲဒီနောက်မြို့တော်ဝင်တဲ့အဖွဲ့ဟာနံနက်9နာရီမှာထန်းတမေမြို့နယ်ရန်ကုန်နောက်ပိုင်းတက္ကသိုလ်သို့သွားရောက်၍ပေါမောက္ခချုပ်ဒေါက်တာခင်သီရာဒုတိယပေါမောက္ခချုပ်များပေါမောက္ခဌာနမှူးများနဲ့ရန်ကုန်တိုင်းဒေသကြီးပုပ်ပလိကဒေယုပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC တွဲဖက်အတွင်းရေးမှူးဥလျံကျင့်မှန်တို့နဲ့အတူတက္ကသိုလ်မျက်နှာစာနဲ့တက္ကသိုလ်ဝင်တွင်တန်ရှင်းတာယာတက်ရရေးသွေးလွန်တူကိုယောဂါကာကွယ်နှိမ့်နေရေးအတွက်ဌာနဆိုင်ရာများလူမှုရေးအသင်းဖွဲ့များနဲ့ရက်ခွက်နေပြည်သူများပူးပေါင်းအင်အား950ဦးဖြင့်ဆောင်ရွက်နေမှုများအားကြီးရှုစစ်ဆေးပြီးနောက်မိုင်းတက္ကသိုလ်အဝေးလမ်းပျက်စီးနေမှုအားကတ္တရာကွန်ကရစ် AC ဖြင့်ဖားထေးပြုပြီးရန်တက္ကသိုလ်တွင်ရှိရေးစုပ်ကံများသို့ရေးစည်းရေလာကောင်းမွန်ရေးဆောင်ရွက်ပေးရန်မှာကြားပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးခဲ့ပါသည်။အဲ့ဒီနောက်သေချာဌာနသို့သွားရောက်၍အဝိသင်တက္ကသိုလ်ကျောင်းများစာသင်ကြားနေမှုကိုကြည့်ရှုပြီးမြို့တော်ဝင်ကဆရာဆရာမများကျောင်းသူကျောင်းသားများအနေဖြင့်ကျောင်းသားကျောင်းမြန်ခရီးဝေးလံတာကြောင့်လက်ရှိပြေးဆွဲနေသည့် YBS 27ရေလိုင်းဖြင့်သွားလာမှုအဆင်ပြေစေရေးနှင့်ကျောင်းသက်ရှင်တာယာတက်ရရေးလိုအပ်သည့်များကိုပေါင်းစပ်ညှိနှိုင်းဆောင်ရွက်ပေးခဲ့ပါသည်။အဓိကမှာတဆင့်တက္ကသိုလ်အားကစားခွင့်သို့သွားရောက်၍ရန်နေရာများဖြင့်မြေကြီးပြုပြင်ရေးမှကြားပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးခဲ့ပါသည်။အဓိနောက်ပင်မဆောင်ပြင်ဆင်ထားရှိမှုများအားကြည့်ရှုစစ်ဆေးပြီးလိုအပ်သည့်များမှာကြကမြို့တော်ဝင်နဲ့ YRTC တွဲဖက်အတွင်းရေးမှူးတို့မှကျောင်းဖွံ့ဖြိုးရေးအတွက်အလှူငွေများပေးအပ်လှူဒါန်းခဲ့ပါတယ်။ဆက်လက်၍မြို့တော်ဝင်နဲ့အဖွဲ့ဟာနံနက်10နာရီမှာရွှေပြည်သာမြို့နယ်ကိုရက်ကွက်ယူစနာလန်းအမှတ်5အခြေခံပညာထပ်တန်းကျောင်းသို့သွားရောက်၍ကျောင်းဝင်းအတွင်းတန်ရှင်းတာယာတက်ရည်ရေးနဲ့သွေးလွန်တုတ်ကွေးယောဂါကာဝယ်နေနေရေးအတွက်ဆောင်ရွက်နေမှုများအားကြည့်ရှုစစ်ဆေးပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးခဲ့ကြောင်းသိရပါတယ်။ဒီသတင်းကိုတော့သွေးမောင်မောင်နဲ့ညံလင်းထက်ကပေးပို့ထားတာပါ။